Manchester Derby ဟဲ့လို့ပြောလိုက်တာနဲ့ကျွန်တော်တို့အမြဲတမ်းခြေစွမ်းကောင်းသည်ဖြစ်စေခြေစွမ်းအနှိမ့်ကြဆုံးဖြစ်နေသည်ဖြစ်စေအမြဲတမ်းကျွန်တော်တို့ပြိုင်ဆိုင်မှုပြင်းထန်လေးရှိပါတယ်။ Derby ပွဲစဉ်ဒေထဲမှာပြိုင်ဆိုင်မှုပြင်းထန်မှုလည်းကျွန်တော်တို့အများကြီးရှိပြီးတော့တကယ်ကိုကမ္ဘာပြိုင်ဆိုင်မှုပြင်းထန်ဆုံး Derby တွေကတစ်ခုဖြစ်တဲ့ Manchester Derby ကတော့မကြာမီချိန်တွေမှာကျွန်တော်တွေ့မြင်ရတော့ဖြစ်ပါတယ်ပရိသတ်အားလုံးပဲမင်္ဂလာပါခင်ဗျာ။ Diary Bank ကိုထွန်းရဲ့ YouTube Facebook နဲ့ TikTok ကြည့်ရှုနေတဲ့ပရိသတ်အားလုံးပဲစိတ်ချမ်းသာညီကိုကြမ်းပါနေပြည့်စုံကြပါစေခင်ဗျာ။ကျွန်တော်ဒါမနက်ဖြန်ကျွန်တော်ဒါဇန်နဝါရီလ18ရက်နေ့ပေါ့နော်။မြန်မာစံတော်ချိန်ည9:00နာရီမှာရှင်ပြန်ကစားသွားမယ်။ Manchester United နဲ့ Manchester City တို့ရဲ့ Old Trafford မှာရှင်ပြန်မဲ့ Manchester Derby ပွဲစဉ်ကတော့ပြန်လည်ပြီးရောက်ရှိလာပြီဖြစ်ပါတယ်။ကဲဒီပွဲစဉ်ကကျွန်တော်ဒါ United နဲ့ Man City တို့ရဲ့ဓာတ်ရိုက်တွေ့ဆုံတဲ့ပွဲစဉ်ထဲကမှတကယ်ကိုအမြဲတမ်းကျွန်တော်တို့မျှော်လင့်ဆောင်စားနေရတဲ့ဒါဘီပွဲစဉ်လည်းဖြစ်ပါတယ်။ Manchester မြို့ကန်နှစ်သင်းဖြစ်တဲ့ဒီနှစ်သင်းတွေ့ဆုံတိုင်းမှာဘယ်အသင်းမဆိုခြေစွမ်းတွေဘလောက်ပဲဆိုးရွားနေပါစေအမြဲတမ်းကျွန်တော်တို့ပြိုင်ဆိုင်မှုပြင်းထန်ပြီးတော့ဒီပွဲမစခင်တည်းကကျွန်တော်တို့ဒါ Manchester မြို့မှာရှိတဲ့ပရိသတ်တွေကတကမ္ဘာလုံးမှာရှိတဲ့ Manchester United ပရိသတ်တွေက Manchester City ပရိသတ်တွေကတကယ်ကိုအချင်းချင်းလေတိုက်ပြီးတော့အပြန်လန်းကျွန်တော်တို့တွေဒါအခုချိန်တွေကစပြီးတော့စကားစစ်ဆင်နေပြီလည်းဖြစ်ပါတယ်ဆိုတော့ဒီပွဲစဉ်မှာကျွန်တော်တို့ပြန်ပြီးသုံးသပ်ကြည့်မယ်ဆိုရင် Manchester City လက်ရှိမှာကျွန်တော်3ပွဲဆက်နိုင်ပွဲမရထားဘူး Okay လက်ရှိခြေစွမ်းအရာလည်းညိတ်နေတယ်ဒါပေမဲ့ Manchester United နဲ့ရှင်တဲ့အခါမှာ squad depth တော်တော်လေးဒီချိန်မှာအားကောင်းနေတဲ့အနေအထားမျိုးရှိတယ်ဂျော်ဟာလန်တို့ဂျိုဂူတို့ပြီးတော့ဒီဘက်မှာချာပရိုင်ကွင်းလယ်မှာဆိုရိုင်ချာကီရှိမယ်ဒီလိုကစားသမားတွေဒါ FIFA တန်တို့ရှိမယ်ဒီလိုကစားသမားတွေရှိနေတဲ့ Manchester City ကလက်ရှိမှာကစားသမားတဦးချင်းအရေးသွေးရအောင်ကျွန်တော်ဒါအသင်းလိုက်ကစားပုံရအောင် United တော့အများကြီးတာနေတယ် United ကလည်းလက်ရှိမှာဆိုရင်ဒါယာယီနီးပြ Michael Carrick ရဲ့အောက်မှာပထမဦးဆုံးသောပွဲစဉ်ဖြစ်ပါတယ်အဲ့တော့ Manchester Derby ကိုစတင်ကင်တွဲရတဲ့ဒါ Michael Carrick ကတော့နည်းငယ်လေးတော့သူ့အနေနဲ့ PR တွေအောက်တော့ရောက်နေလိမ့်မယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့ဘယ်လိုပဲဖြစ်နေပါစေ Manchester Derby ဒီကျွန်တော်တို့တွေ့ဆုံတိုင်းမှာအမြဲတမ်းပြိုင်ဆိုင်မှုပြင်းထန်နေရှိပါတယ်ဒီနှစ်သင်းကကျွန်တော်တို့ပြီးခဲ့တဲ့နောက်ဆုံး9ချိန်မှာဆိုရင်ဘလောက်ပဲခြေစွမ်းနေမတူညီပါစေနှစ်ပွဲနိုင်နှစ်ပွဲရှုံးတစ်ပွဲတည်ဆိုတော့ရလက်တွေနဲ့ကျွန်တော်တို့အပြန်လန်း balance ညီထားတာကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့တခုတတိထားမှာ Manchester United အနိုင်ရရှိတဲ့ပွဲတိုင်းဒီ 2-1 နဲ့သာနှစ်ပွဲစတိုင်းနှစ်ပွဲနိုင်ရရှိတာဖြစ်တယ်ရှုံးတဲ့နှစ်ပွဲဒီပထမတစ်ပွဲဒီကျွန်တော်ဒါပယ်နတီမှာခွန်6နဲ့ရှုံးနေခဲ့တဲ့ပွဲပေါ့နော်ဒီပွဲကတော့ဒါတရေပွဲဖြစ်နေကျွန်တော်တို့သွားတယ်အဲ့တော့နောက်တစ်ပွဲဒီ 3-0 နဲ့ရှုံးနေထားတဲ့အနေအထားမျိုးတွေကျွန်တော်တို့မြင်ရတယ်ဆိုတော့ Manchester United ဒီရှုံးရင်9ပြည့်ရှုံးတယ်နိုင်တော့ကျွန်တော်ကတ်နိုင်လေးပုံစံမျိုးလေးပဲရှိတော့လက်ရှိအနေအထားကကျွန်တော်တို့ဒီလက်ခံရမယ့်အခြေအနေမှာရှိတယ်ဒီလိုအခြေအနေမျိုးမှာ Manchester Derby ရောက်လာတဲ့အခြေအနေမျိုး Manchester City ကို Old Trafford မှာရင်ဆိုင်ရှင်ပြန်ရတော့မယ့်အနေအထားမျိုးမှာအဲ့ခံကစားရတော့မယ့်အနေအထားမျိုးမှာဧည့်သည်တွေကိုကျွန်တော်တို့အနိုင်ယူပြီးတော့အိမ်ပြန်လွတ်မှာလားကျွန်တော်ဂိုးတွေပေးလှူပြီးတော့အိမ်ပြန်လွတ်မှာလားဆိုတော့ United ရဲ့လက်ရှိလာမဲ့ squad depth ကိုကျွန်တော်တို့ကြည့်ရအောင်ဖြစ်ပါတယ်အဲ့တော့ Michael Carrick ရဲ့လက်အောက်မှာဆိုရင်လက်ရှိဒီMichael Carrick ရဲ့တိုက်တဲ့ကစားပုံဒီ4နှစ်3နှစ်3ပုံ4နှစ်ဒါ 4-4-2 ပေါ့နော်ကျွန်တော်တို့ဒါရှင်းတော့ကစားကွက်ပေါ့နော်ဒါကျွန်တော်တို့ Sir Ferguson လက်ထက်ကကစားကွက်ဒါပေမဲ့ 4-4-2 နဲ့ပွဲထွက်လာတယ်ဆိုပေမဲ့ Michael Carrick ဒီကွင်းထဲမှာအလှည့်ပြောင်းလုပ်တာအရန်မြန်တယ်ကစားကွက်တွေကိုချိန်တာအရန်ကြိုက်တယ်ဆိုတော့သူဒီပြီးတော့ counter pass ကိုတကယ်ကြိုက်တယ် counter transition တွေကို quick transition မြန်လုပ်ပြီးတော့ counter ပြန်တိုက်တာသူတို့ပို့ပြီးတော့ကြိုက်တယ်ကစားသမားမျိုးဖြစ်ပါတယ်နီးပြမျိုးဖြစ်ပါတယ်ဆိုတော့ဒီလိုအနေအထားမျိုးမှာ Manchester Derby ပွဲစဉ်ကို Michael Carrick ကောင်းကင်တယ်သွားနိုင်မှာလားနီးပြတူးရင်အရေးသွင်းနေနေဆိုရင်တော့ကျွန်တော်ဒါ Middlesbrough မှာပြသခဲ့တဲ့ဒါသူ့ရဲ့အရေးသွေးတွေကျွန်တော်မြင်တွေ့ထားတာဖြစ်တဲ့အတွက်တကယ်ကိုတော့ကျွန်တော်ဒါရှင်နိုင်တယ်လို့ရှင်နိုင်တဲ့အနေအထားမျိုးရှိတယ်ကျွန်တော်ဂိုးသမားချင်းရှင်မယ်ဆိုရင်ကျွန်တော်တစ်ချက်ကြည့်မယ် Donnarumma နဲ့ Slimani နဲ့ရှင်တဲ့အခါမှာ Donnarumma ကအနေငယ်တာနေတယ်လို့
ဖြစ်နေတယ်တာလည်းတာနေပါတော့လက်ရှိမှာစင်းလေးမန်းရဲ့လက်ရှိခြေစွမ်းဒီတိတ်ပြီးတော့ထူမချာနာပုံစံမျိုးဖြစ်နေတာလေကျွန်တော်တွေ့ရနောက်တန်းဒီရှင်တဲ့အခါမျိုးမှလည်းကျွန်တော်တို့United နောက်တန်းဒီအနေငယ်အမှားများနေတဲ့အနေအထားမျိုးရှိတယ်ကွင်းလမ်းမှာဆိုလဲဒါကျွန်တော်တို့ Casemiro ဝက်ထွက်လာနိုင်တဲ့အနေအထားမျိုးရှိတဲ့ဖြစ်တဲ့အတွက် Casemiro ကောင်းရင်ကွင်းလေဒီတကယ်ကောင်းသွားလိမ့်မယ် Casemiro ချရင်တော့ကွင်းလေချသွားလိမ့်မယ်အဲ့တော့ Ryan Cherki တို့ရဲ့တိုက်စစ်ကွင်းလေတိုက်စစ်တွေကိုကျွန်တော် United ဘယ်လိုထိန်းချုပ်မှာလဲဒါကြီးကျွန်တော်တို့ပဲကြည့်ရမယ်ဆိုတော့တိုက်စစ်ကိုကြည့်မယ်ဆိုရင်တစ်ဖက်မှာဒါကျွန်တော် Premier League မှာဂိုးသွင်းအများဆုံးဖြစ်နေတဲ့အာလင်ဟာလန်အဲ့တော့အာလင်ဟာလန်အပြင်ကိုမှနောက်ထပ်ကျွန်တော်ဒါ FIFA တန်းရှိမယ်ပြီးတော့တောင်ပန်းကနေလိုက်ပါလာမဲ့ Patrick Doku ရှိမယ်sorry Doku ရှိမယ်အဲ့တော့ Man City ရဲ့ Doku ရှိမယ်ဆိုတော့အဲ့ဒီတောင်ပန်းတွေကျွန်တော်တို့ရဲ့တောင်ပန်းကစားသမားဖြစ်တဲ့ Patrick Doku တို့ Matheus Cunha တို့Diego Dalot တို့ဘယ်လိုထိန်းချုပ်မှာလဲလူရှော့တို့ဘယ်လိုထိန်းချုပ်မှာလဲဒါကကျွန်တော်တို့စဉ်းစားရဖြစ်သွားပြီ Man City ရဲ့ကစားသမား Doku တီကျွန်တော်တို့အမြဲတမ်း United နဲ့တွေ့တယ်မှာဒုက္ခပေးလေးရှိတဲ့အနေထားမျိုးပါ United ဒီသူ့ကိုဘယ်လိုထိန်းချုပ်မှာလဲဟာလန်ကိုရောဘယ်လိုထိန်းချုပ်သွားမှာလဲဆိုတာဟာကိုကျွန်တော်တို့တစ်ချက်ပြန်ကြည့်ရမှာမိုက်ကကာရီဘယ်လိုပြင်ဆင်လာမှာလဲအိမ်စာဘယ်လိုလှုပ်လာမှာလဲဆိုတာအရေးကြီးသွားပြီဖြစ်ပါတယ်ဆိုတော့ဘယ်လိုပဲဖြစ်နေပါစေမနက်ဖြန်ညကျွန်တော်ဇန်နဝါရီလ18ရက်နေ့ညမြန်မာစံတော်ချိန်9နာရီမှာရှင်ပြိုင်ကစားမယ် Manchester United နဲ့ Manchester City တို့ရဲ့ပွဲစဉ်ကတော့ရောက်ရှိလာခဲ့ပြီဖြစ်တဲ့အတွက်ပရိသတ်တွေကအကုန်လုံးကျွန်တော်တို့စုပြီးတော့ဒါအားပေးကြမယ့်ပရိသတ်တွေလည်းအခုအစဉ်သင့်ဖြစ်နေကြပါပြီဆိုတော့မနက်ဖြန်ရလက်ဘယ်လိုထွက်လာမလဲပရိသတ်တွေကဘယ်လိုမျိုးထင်မြင်ယူဆလဲ comment မှာပြောခဲ့လို့ရပါတယ်ကျေးဇူးတို့ပဲတင်ရှိပါရခင်ဗျာ